ကမ္ဘာပလာအင်ရှင်အဖြစ်ကျင်းပမဲ့ဘရာဇီးနိုင်ငံမှာပုံစံအမျိုးမျိုးနဲ့ဆက်ကျင်ကန့်ကွက်မှုတွေရှိနေတဲ့ကြားမှာရင်ခုန်စိတ်လှုပ်ရှားပြီးတော့ဒီပုံစံမျိုးမျိုးနဲ့ပဲကြိုးဆိုနေကြသူဘရာဇီးနိုင်ငံသားတွေကလည်းအများအပြားရှိနေပါတယ်။ကမ္ဘာပလာအကျိုးလှုပ်ရှားမှုတွေအကြောင်းရိုက်တာသတင်းဌာနရဲ့သတင်းတွေကိုကိုရန်နိုင်ကစူးစီးတင်ပြပေးပါမယ်ရှင်။လမ်းမာရီပေါ်ထွက်ဆန္ဒပြပွဲတွေကတဆင့်အခုဆိုရင်ရီယိုဒီဂျနေရိုမြို့နဲ့ဆောင်ပေါ်လိုမြို့ကြီးတွေကလမ်းမာရီနိုင်ငံတွေပေါ်မှာပကြီးရီစာရီအမျိုးမျိုးနဲ့ဆန္ဒပြကန့်ကွက်လာနေကြပါတယ်ဘောလုံးပွဲတွေအတွက်အများပြည်သူရဲ့ရန်ပုံငွေတွေကိုဒေါ်လာတန်းထောင်ချီသုံးဆွဲခဲ့တာကိုကန့်ကွက်ပြီးအဂရီလိုက်စားမှုတွေကိုဖော်ထုတ်ပေးဖို့ FIFA ကမ္ဘာဘောလုံးအဖွဲ့ချုပ်ကိုကန့်ကွက်တဲ့စာရီလမ်းတွေပေါ်မှာတွေ့လာနေရပါတယ်လူကြိုက်များတဲ့ပုံတပုံကတော့ဘောလုံးနဲ့စာလောင်နေသူဆိုတဲ့ကလေးငယ်တယောက်ရဲ့ပုံပါဘောလုံးကလွဲလို့စားစရာမရှိတော့တဲ့ကလေးငယ်တယောက်ရဲ့ပုံကိုရေးဆွဲထားတာပါဒီပုံကိုဆောင်ပေါ်လိုမျိုးကနာမည်ကြီးပကြီးစရာပေါ်လိုအီတိုရေးဆွဲတာဖြစ်ပြီး Facebook အင်တာနက်စာမျက်နှာမှာလူ4000လောက်ထပ်ဖြတ်နေတဲ့2014ကမ္ဘာဖလားရဲ့တင်ကြေတာလည်းဖြစ်လာခဲ့ပါတယ်။ကမ္ဘာဖလားမတိုင်ခင်ဘတ်ကားဒရိုင်ဘာတွေဆရာမတွေရဲအရာရှိတွေလူတန်းစားပေါင်းစုံရဲ့အစိုးရစန့်ကျင်ဆန္ဒပြပွဲတွေပေါ်ပေါက်ပြီးတဲ့နောက်လမ်းမပေါ်မှာပကြီးတွေစားတွေပိုများလာခဲ့တာဖြစ်ပါတယ်။ဘရာဇီးနိုင်ငံသား45ရာခိုင်နှုန်းကကမ္ဘာဖလားကျင်းပတာကိုထောက်ခံပေးမယ်။43ရာခိုင်နှုန်းကတော့ကန့်ကွက်နေတယ်လို့စစ်တမ်းတွေမှာဖော်ပြပါတယ်။ထောက်ခံသူတွေကဗပုထုသူတယောက်ဖြစ်တဲ့ Hollander ဆိုသူကတော့ကမ္ဘာဖလားအမီနာမည်ကျော်ဘောလုံးသမားတွေရဲ့ပုံတွေကိုဖျဲသီးတွေမှာထုစစ်ပြီးရောင်းချနေပါတယ်။29နှစ်အရွယ်ဆောင်ပေါ်လိုမျိုးဂျယ်လေးဝင်းဟိုတယ်ရဲ့စဖိုမူ Hollander ကဖျဲသီးခုံပေါ်မှာစိတ်ကြိုက်ဘောလုံးသမားပုံတွေ၊မက်ဆီပုံ၊ရိုနာလ်ဒိုပုံ၊နေမာပုံကြိုက်တဲ့ပုံကို15မိနစ်မိနစ်20အတွင်းထုစစ်နိုင်တယ်လို့ပြောပါတယ်။ပရမပန်းပုံတွေထူရင်နောက်သူ့အမျိုးသမီးရဲ့မျက်နှာပုံကိုထုစစ်ရင်းကနေအခုလိုဘောလုံးသမားတွေရဲ့ပုံတွေကိုထုစစ်နိုင်တဲ့ပြောင်းရှင်ပညာရှင်ဖြစ်လာတာလို့ပြောပါရယ်။ကွာဖလားဘောလုံးပွဲနီးလာတာနဲ့အိမ်တလုံးကိုဘရာဇီးလန်ဒီအသင်းရဲ့ဝတ်စုံတွေနဲ့အလှဆင်ထားသူတယောက်ကတော့ဘရာဇီးနိုင်ငံကရှေ့နေတူဖြစ်တဲ့နယ်ဆန်ပါဗီယိုတီပါ။ဘရာဇီးစင်ကိုထောက်ခံပြီးအဝါရောင်ကုတ်အင်းကြီးဘရာဇီးလန်နက်တိုင်တွေပါတဲ့ဝတ်စုံတွေနဲ့သွားလာနေခဲ့တာအနည်း20ရှိနေပါပြီတဲ့။အင်္ဂါကားနှစ်ဆင့်ကိုတောင်ဘရာဇီးအသင်းဝတ်စုံဒီဇိုင်းနဲ့အလားဆင်ပြီးမောင်းနေနေတဲ့သူပါလုံကိစားသွားရင်ပဲဖြစ်ဖြစ်ဘုရားကျောင်းကိုသွားတဲ့အခါပဲဖြစ်ဖြစ်ဘရာဇီးအသင်းပုံစံအထူးချုပ်ထားတဲ့ဒီဇိုင်းနဲ့ဝတ်ဆင်သွားလေရှိပါတယ်ဘရာဇီးနိုင်ငံရီယိုဒီဂျနေရိုမြို့ကအထင်ကြီး Christ the Redeemer ဆိုတဲ့ရုပ်ထုကြီးကိုလည်းဘရာဇီးဘောလုံးအသင်းရဲ့ဝတ်စုံအယောင်ဖြစ်တဲ့အဝါနဲ့အစိမ်းရောင်မိတွေထွန်းညှိထားကြပါတယ်ခင်ဗျာ